องတော့မယ်ဆိုရင်တော့တစ်ဖွဲ့ချင်းလမ်းကြောင်းအပြင်ကိုတပ်ပေါင်းစုပေါ့ဗျအစုအဖွဲ့ပေါ့ PBS အစုအဖွဲ့လမ်းကြောင်းကလည်းအထောက်အပံ့ဖြစ်ပါလားဒါကြောင့် PBS အစုအဖွဲ့လမ်းကြောင်းနေပြီးတော့ပြန်လဲဆက်ဆံပြီးတော့လုပ်မယ်ဆိုရင်ကျွန်တော်တို့အဝင်အခုလာမဲ့ဩဂတ်စတာ23ရက်နေ့ကနေ24ရက်နေ့အထိ PPSD အစည်းအဝေးကိုထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပပြုလုပ်ဖို့လဲရှိပါတယ်ကျွန်တော်အောင်သူပါခင်ဗျာရခိုင်ပြည်နယ်ရသေးတော်မြို့နယ်ကဒေသခံ60ကျော်လောက်ဟာစစ်တွေမြို့ကိုစစ်ဘေးတိမ်းရှောင်မှုရောက်ရှိနေကြပါတယ်ဝနခွာညူသတင်းပေးပို့ထားပါတယ်ရှင်သူတို့တွေဟာရသေးတော်မြို့နယ်မြတိတာချေပါကနေပြီးကလေးချက်ပိုင်းတွေကထွက်ပြေးလာကြတာပါတမလို့စစ်ကြောင်းကနေကျွရအတွင်းကိုဝင်ရောက်လာတာကြောင့်အခုလိုထွက်ပြေးလာကြတယ်လို့ဆိုပါရယ်လက်ရှိမှာတော့စစ်တွေမျိုးလေယံကွန်းအနီးကအလိုတို့ပြေးဘုံတို့ကြီးကြောင်းမှာခလုံးနေကြပါရယ်တင်းရှောင်လာကြသူတွေကတော့တိုက်ပွဲတွေဖြစ်မှာကိုကြောက်တာမဟုတ်ပဲဖန်စီပြီးနှိပ်စက်ခံရမှာကိုကြောက်လို့အခုလိုထွက်ပြေးလာကြတယ်လို့ပြောပါရယ်ဆိုရင်ကြမလဲအင်ဒီလိုကဆိုရင်ရတာကသူတို့တွေလာလို့ရှိရင်ခဏခဏဒုက္ခပေးတယ်လို့ဖဖတွေမှာကြောက်နေရတယ်အားအကြောင်းမလို့အန်ဒီတို့ဟာသူတို့အကြောင်းတွေကိုကြောလို့မနေဘူးဖြစ်နေတာ။ဘာလဲကြောထားတယ်လားရေသိတော့မျိုးနေဦးဖားမှာဟိုကြောက်တင်းလို့ဘာလဲဟိုဟာတို့မှာသမင်လာတို့ဥဆုံးတို့ခဏခဏဖြစ်နေကြရဲအားအကြောင်းမသူတို့ဖမ်းတယ်နှိစတယ်သူတို့အမှန်တကယ်ပြောမဲ့ဟာဆိုတိတ်ပွေးကိုကြောက်တာမဟုတ်ဘူးဖမ်းမဲ့တာနှိစမဲ့ဟာကြောက်တာတမလို့စစ်ကြောင်းကအိုဂလတရဲ့နေကမြတိတာရွာကိုရောက်ရှိလာတာဖြစ်ပြီးရွာသားတွေကအစ်ဒီနေကလေးကဘုန်းသူကြီးကြောင့်မှာတော့အဲ့နေခဲ့ရပါတယ်အဲ့ဒီနောက်မှာတော့လုပ်ငန်းခွင်တွေကိုမတော်ရဲကြသလိုအခက်အခဲတွေနဲ့ကြုံနေရပြီးအခုလိုတင်းချောင်းလာကြတာလို့ဆိုပါရယ်လက်ရှိတင်းချောင်းလာကြတဲ့ဒုက္ခတွေထင်မှာတော့ပညာသင်အရွယ်ကလေးတွေအသက်ကြီးပိုင်းတွေပါဝင်သလိုမွေးပေါက်ကနေကိုဝင်သည့်တူကလေးပါဝင်ပါရယ်အလုပ်ရှိလို့လည်းအလုပ်မလုပ်ရပါအဲဒီလယ်ရမားတွေလည်းလယ်ရှိလို့လယ်မလုပ်ရပါကျွန်တော်မှကိုပယံရလို့လည်းပယံမလုပ်ရပါလုံးမဲ့အလုပ်ကအလုပ်ပြတ်ပါတယ်တခုလည်းဘာမှလုပ်လို့မရပါဘူးကျွန်တော်မှတော့ပြန်လို့မရပါကျွန်တော်မှကြာဒီမှာအရှင်းမှငန်းတလုံးပါပဲဗကြီးနဲ့လည်းအဲဆေးရုံမှနေရမှာဒီစစ်တွေဒီစစ်တွေဆေးရုံမှနေရမှာကျွန်တော်ကြံခဲ့မှာအားလုံးကိုပြန်ရမှာတိုက်ပွဲတွေဖြစ်ပေါ်နေတဲ့နေရာကကြေးရွာတွေကိုရောက်ရှိလာပြီးကြေးရွာသားတွေအပေါ်မှာစစ်ရာဇဝတ်မှုတွေမကျွလွန်ဖို့နှစ်ဖက်လက်နက်ကင်အဖွဲ့စစ်တွေကိုသင်္ကန်းတော်တွေကမြစ်တာရက်ခံထားလာလေးရှိပါတယ်ဒီကူရခိုင်တမ်းမတော်နဲ့မြန်မာစစ်တပ်စစ်ဖြစ်နေကြတယ်ပေါ့တိုက်ပွဲတွေဖြစ်တယ်ဆိုတော့ဒီပေါ်မှာတော့ဘာမှဝင်ရောက်ပြီးတော့မပြောလို့ပါဘူးကြောအနေနဲ့ပဲပြောချင်တယ်နှစ်ပတ်စစ်တပ်လုံးကမြစ်တာရဲ့ခံရှင်ပါတယ်စစ်ရဆွဲမှုတွေမကျွလွန်ပါနဲ့ဒီနီဘာကွန်ဗင်းရှင်းကသမထရတဲ့စီးဥတွေလိုက်နာကြပါရော်သားတွေကဒုက္ခမပေးပါနဲ့ရော်ရင်းတွေထိပ်ပြီးဝင်ပြီးတော့ရာဆွဲမှုတွေကိုမကျွလွန်ကြပါနဲ့လို့မြစ်တာရဲ့ခံရှင်ပါတယ်တက်မလို့ဖက်ကတော့အစ်ဒီဒေတာတွေမှာလုံခြုံရေးတာဝန်တွေဆောင်ရွက်နေတာဖြစ်ပြီးမသင်္ကာတာတွေကိုစစ်စစ်မေးမြန်းနေတာရှိတယ်လို့ဆိုပါတယ်ပြည်ကြေလာပိုင်းကလည်းဘူတိတော်နဲ့ရေတိတော်မြို့တွေကစစ်ဘေးရှောင်တရားဝင်းကျင်ကစစ်တွေမြို့ကိုတင်းရှုံလာကြပြီးဒီဒီဂျင်မာတို့စစ်တွေမြို့ကိုဒုတိယအကြိမ်ဖြစ်ရောက်ရှိလာကြတာလို့ဆိုရမှာပါရခိုင်တပ်တော်အေးနဲ့မြန်မာတပ်မတော်တပ်ဖွဲ့တွေအကြောင်းရခိုင်ပြည်နယ်မြောက်ပိုင်းကစစ်ဘေးရှောင်6000လောက်စစ်ဘေးရှောင်နေရပြီးအဖက်ဘက်ကနေလိုအပ်ချက်ရှိနေကြပါတယ်ကျွန်တော်ဝါနာခွန်ညိုသတင်းပေးပို့ထားတာပါ52ကြိမ်မြောက်ကရင်ရိုးရွာဝါကောင်လချီပြူဖွဲ့မင်္ဂလာပွဲတော်မင်္ဂလာအခမ်းအနားကိုပအံမျိုးဇွဲကပင်ခမ်းမမှာဩဂတ်လ17ရက်နေ့မနက်ပိုင်းကကျင်းပပြုလုပ်ခဲ့ပါတယ်။လူတိုင်းခန္ဓာကိုယ်မှာရှိနေတဲ့မကောင်းဆိုးရွားတွေကိုမောင်းထုတ်ခြင်း၊လူတိုင်းရဲ့ခန္ဓာကိုယ်ကိုအစဉ်စောင့်ရှောက်ပေးနေတဲ့ဝိညာဉ်လက်ပြကောင်းတွေပြန်လည်ဝင်ရောက်လာစေဖို့လူတိုင်းဘေးအန္တရာယ်ကင်းစေဖို့နဲ့စီးပွားရေးလက်လာပါတွေတိုးပွားစေဖို့ကောက်ပဲသီးနှံတွေပေါ်ကျွယ်ဝစေဖို့ရည်ရွယ်ပြီးတော့နှစ်စဉ်ကျင်းပနေတဲ့ရိုးရာမင်္ဂလာပွဲဖြစ်ပါတယ်။လူမျိုးတိုင်းရိုးရာယဉ်ကျေးမှုတွေရှိတဲ့အတွက်ရိုးရာယဉ်ကျေးမှုကိုထိမ့်သိမ့်တဲ့အနေနဲ့ကျင်းပတာလို့ KNU ကရင်အမျိုးသားအစည်းအရုံးတက်မဟာ6ခရိုင်ဥက္ကဋ္ဌဖရိုစောရွှေမောင်းကပြောပါတယ်။ချီပြူဖွဲ့မင်္ဂလာကိုကရင်ပြည်နယ်တွင်ကျေးလက်ဒေသပါမကျန်နှစ်စဉ်ကျင်းပပြုလုပ်လေရှိတဲ့အပြင်ပြည်ပနိုင်ငံတွေကိုရောက်ရှိနေတဲ့ကရင်လူမျိုးတိုင်းမိမိတို့ရောက်ရှိတဲ့ဒေသတွေမှာရိုးရာမပြတ်ကျင်းပပြုလုပ်ကြပါတယ်။အခမ်းအနားမှာကရင်ရိုးရာဝါကောင်လချီပြူဖွဲ့မင်္ဂလာဖြစ်ပေါ်လာပုံစာတန်းကိုပိုးကရင်စကောကရင်မြမဘာသာတွေနဲ့ဖတ်ကြားပြီးပွဲတော်အကြီးအမှုကလူတိုင်းခန္ဓာကိုယ်ကနေမကောင်းဆိုးဝါးတွေဖယ်ခွာသွားစေဖို့ကရင်ဘာသာနဲ့မောင်းထုတ်ခဲ့ပါတယ်ရှင်။အသစ်ပြထမ်းမဲ့အမျိုးသားမှတ်တမ်းနဲ့မော်ကွန်းဥပဒေမူကြမ်းဟာတိုင်းရင်းသားတွေရဲ့အမျိုးသားရေးကိုကိုစားပြုတာအားနည်းနေတယ်လို့အရက်ဖက်အဖွဲ့အစည်းတွေကဝေဖန်လိုက်ပါတယ်။ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။အမျိုးသားမှတ်တမ်းနဲ့မော်ကွန်းဥပဒေမူကြမ်းကိုအတည်ပြုပြထမ်းနိုင်မှုပြည်ထောင်စုလွှတ်တော်မှာဆွေးနွေးနေတာပါ။
လက်ရှိကျင့်သုံးနေတဲ့အမျိုးသားမှတ်တမ်းဥပဒေကတော့1990ခုနှစ်မှာပြဋ္ဌာန်းထားတာဖြစ်ပါတယ်။ဥပဒေအဟောင်းမှာရောအစ်စ်ပြဋ္ဌာန်းမဲ့ဥပဒေမူကြမ်းမှာရောတိုင်းရင်းသားတွေရဲ့အမျိုးသားရေးကိုကိုယ်စားပြုရာအားနည်းနေပြီးဗမာလူမျိုးကြီးဝါဒလွှမ်းမိုးနေတယ်လို့ရပ်ပတ်ဖွဲ့စည်းတွေကဆိုပါတယ်။ကျွန်တော်ချိန်တာပေါ့နော်အမျိုးသားရေးတံပိုးနဲ့အမျိုးသားရေးလက္ခဏာဆိုကျွန်တော်တို့ဘယ်လိုများဘယ်လိုများဟိုပေါ့နော်ဒီဥပဒေမှာရောဘယ်လိုများဖြစ်လာမလဲပြီးတော့ဒီမော်ကွန်းမှာထားတဲ့အခါကျတဲ့ကျွန်တော်တို့ဒါတိုင်းရင်းသားတစ်ခုနဲ့တစ်ခုနဲ့ကျွန်တော်တို့ value chain မတူဘူးအမျိုးသားမှတ်တမ်းနဲ့မော်ကွန်းဥပဒေဟာတိုင်းရင်းသားလူမျိုးတစ်ခုချင်းစီရဲ့အမျိုးသားရေးစံသတ်မှတ်ချက်တွေကိုလေးစားကြည့်ပြုချက်ရယူတဲ့လို့လည်းရပ်ပတ်ဖွဲ့စည်းတွေကဆိုပါတယ်ဒီစနေအခက်ဆိုတဲ့ကောင်ပေါ့နော်သူကအားလုံးဒီလက်ရှိပြည်နယ်တွေဒါပြည်အောင်စုလွှမ်းခြုံတဲ့ဒီဥပဒေမျိုးတွေပေါ့နော်ဒီလိုမျိုးတွေမှာအကုန်လုံးမှာကွာအကုန်လုံးနဲ့ align ပြအောင်ကွာဟိုစဉ်းစားရမယ်ဆိုတဲ့အချက်လေးပါတယ်သဘောတော့ဒီပြည်အောင်စုဆိုပြီးမှဒီအားလုံးကဒီဟိုသူတို့လွှမ်းခြုံတဲ့အခြေအနေမျိုးတွေရှိမယ်ဒါပေမဲ့လည်းဒီပြည်နယ်သက်ဆိုင်ရာပြည်နယ်တွေမှာပေါ့နော်ဘယ်လိုညီတဲ့ဒီ nation ရဲ့အခက်အခဲကိုသူတို့ထိန်းသိမ်းဖို့လိုမှာမျိုးတွေရှိတယ်အဲ့အခြေအနေတွေကိုသူတို့ဖြစ်မနေလို့သူတို့ရည်ရည်လေးစားဖို့လိုတယ်ဆက်စဉ်းစားမှာဆိုရဲဒီကန့်သတ်ချက်ညွှန်ကြားချက်ရှိတယ်ပေါ့နော်ဒီသူတို့ရဲ့ဥပဒေရဲ့ဒီနှစ်ချက်ကိုကျွန်တော်ဆွေးနွေးပြရဖြစ်ပါတယ်အမျိုးသားမှတ်တမ်းနဲ့မော်ကွန်ဥပဒေအတိုင်းအတည်ပြုထားတဲ့အမွေအနှစ်တွေနဲ့သတင်းအချက်အလက်တွေကိုပြည်သူတိုင်းကလွတ်လပ်စွာရယူအသုံးပြုခွင့်ရှိတယ်လို့လည်းမီဒီယာသမားတချို့ကသုံးသပ်ပါတယ်။စုဆောင်မယ်၊ဟင်းသိမ်းမယ်၊ပြင်အသုံးပြုမယ်။ဒါမှလည်းအသုံးပြုတဲ့အတိုင်းမှာကျွန်တော် public good တိတ်မပါဘူး။အစိုးရဒစုပါပဲ။ဒါပါနိုင်ငံရေးအစ်စ်လောက်တာပဲ။နိုင်ငံရေးထဲမှာလူထုအားလုံးပေါင်းရဖို့အတွက်ကတ္တတစ်ခုဖြစ်စေတယ်လို့ပဲမြင်တယ်။အမျိုးသားမှတ်တမ်းနဲ့မော်ကွန်ဥပဒေဆိုတာအပေါ်ယံကြည့်ရင်တော့မှတ်တမ်းလို့သာဆိုနိုင်ပေမယ့်လက်ရှိနိုင်ငံရေးအခြေအနေအရဖက်ဒရယ်အရေးတိုင်းရင်းသားအရေးတွေနဲ့တိုက်ရိုက်သက်ဆိုင်နေပါတယ်။တိုင်းရင်းသားလူမျိုးတစ်ခုချင်းစီရဲ့စံတမ်းမိုးတွေကိုအတိမတ်ပြုပြီးဥပဒေပြဋ္ဌာန်းမှရေရှည်ကိုင်းလွယ်သုံးစွဲနိုင်မယ့်ဥပဒေဖြစ်တယ်လို့ရပ်ပတ်ဖွဲ့စည်းတွေကဆိုပါတယ်။အမျိုးသားမှတ်တမ်းနဲ့မော်ကွန်ဆိုတာကတော့နိုင်ငံရေးလူမျိုးရေးဘာသာရေးလူမှုရေးတွေနဲ့နိုင်ငံလုံးအဆင့်သက်ဆိုင်တဲ့မှတ်တမ်းကျင့်သုံးတာတွေကိုဆိုလိုတာပါ။ခေတ်ကာလအလျောက်ရုပ်သံမှတ်တမ်းတွေအတင်းအချက်လက်တွေပါပါဝင်လာမှာဖြစ်ပါတယ်။ကျွန်တော်ကဇေယျချမ်းကြီးပါတန်းတူညီမမင်းကလေးရိုးဘဝ69ရက်တာလူလူလှုပ်ရှားမှုအခမ်းအနားမိတ်ဆက်ပွဲကိုဩဂတ်လ17ရက်နေ့ကရန်ကုန်နည်းပညာတက္ကသိုလ်မှာကျင်းပခဲ့ပါတယ်အနာဂတ်ကာလမှာအမျိုးသမီးတွေအတွက်ညီမတဲ့တာဝန်ယူဆုံးဖြတ်နိုင်ခွင့်ညီမတဲ့လွတ်လပ်ခြင်းနဲ့လုံခြုံမှုညီမတဲ့ကိုယ်စားပြုခွင့်နဲ့ခေါင်းဆောင်နိုင်ခွင့်တွေရရှိဖို့အတွက်ရည်ရွယ်ကျင်းပတာပါဒီလှုပ်ရှားမှုကိုတော့ဩဂတ်လ12ရက်နေ့ပြည်ကြီးဆိုင်ရာလူငယ်များနေ့ကနေနိုဝင်ဘာ20ရက်နေ့အထိ69ရက်တာကျင်းပသွားမှာဖြစ်ပါတယ်။ဒါအပြင်မိန်းကလေးတွေရဲ့အခွင့်အရေးတွေကိုမြှင့်တင်ပြီးလူမှုရေးစီးပွားရေးနဲ့နိုင်ငံရေးနယ်ပယ်မှာဦးဆောင်လာနိုင်ဖို့အတွက်ကူညီပံ့ပိုးသွားမှာဖြစ်တယ်။ဒန်းတို့ညီမမိန်းကလေးတို့ဘဝ69ရက်တာလှုပ်ရှားမှုကို Plan International ကဦးဆောင်လှုပ်ဆောင်တာဖြစ်ပြီးတော့လူငယ်တွေကိုလည်းဒီလှုပ်ရှားမှုမှာဖိတ်ခေါ်ပြီးပါဝင်ဖို့ဖိတ်ခေါ်ထားပါတယ်ရှင်။အဖိုးရန်ကြောင်စိမ့်တွေထွက်ရှိရာကချင်ပြည်နယ်ဖားကန့်မှာလူအသက်တွေမကြာခဏဘလို့ဆုံးရှုံးနေသလဲဖားကန့်မှာဘာတွေဖြစ်နေခဲ့သလဲဆိုတာရဲဝင်းသူရဲ့အနီးကပ် close up အစီအစဉ်မှာတွေ့မြင်ရမှာပါရှင်ဖားကန့်ရဲ့ညနေ၄နာရီကတော့ဒါရင်မစစ်ကြောက်သမားတွေရဲ့အချိန်ပဲဗျညနေ၄နာရီဆိုလို့ရှိရင်ကမ္ပဏီတွေကသူတို့ရဲ့လောက်ွက်တွေတဲ့ကိုရင်မသိကြောက်ရှာတဲ့သူတွေကိုပေးပြီးတော့ကြောက်ရှာခွင့်ပေးတယ်ရှင်နေကောင်းလားရှင်နေကောင်းဟမ်မကောင်းလားကောင်းဟာကြာပြီလားကြောက်ရှာတာကြာပြီလားဘယ်လောက်ကြာပြီလဲ၄နှစ်လောက်၃နှစ်လောက်ရှိဟုတ်လားညစ်တက်ဘယ်လောက်ရှိပြီလဲ16နှစ်18နှစ်ကြောက်ကတော့ဒီလိုရမ်းပေါ်အောင်ကြည့်ရတယ်။ဩ။အဲဒီလိုနဲ့ပုံမှာဒီလိုမိုးလိုက်မှာရမ်းလေးခွေးခွေးပေါ်လာတယ်။ဩရမ်းလိုမျိုးခွေးခွေးလေးပေါ်လာ။ဟုတ်ကဲ့။ဒါကြောက်မျိုးပေါ့ရောက်လာဒီအတွက်ဒီချောင်းကောင်းတွေချောင်းချောင်းတွေမျောပါပေါင်းကော့သွားတယ်ငကုတ်ငကူကဆိုကျွန်တော်တို့ဒီလမ်းတွေမှာဝါးတပြန်တောင်မှမထောက်မိပါဘူး
ဒီအကြောင်းအပြည့်စုံကိုတနင်္လာနေ့ညနေ 6:15 မိနစ်မှာထုတ်လွှင့်မယ်အနီးက close up အစီအစဉ်မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ကိုချင်းရတဲ့သူတွေအတွက်သူတို့ချိန်တာလေးတွေကိုချက်ကျွေးရတယ်လို့ပြောစရာကောင်းတာမရှိပါဘူး။ကျမရင်းနဲ့လည်းညီညွတ်ပြီးအဟာရပြည့်တဲ့ခုနေကြစီကတော့ကျမတို့မိသားစုလက်ဆွဲပဲလေ။ COOK ကအကောင်ဆုံးနေကြစီ။မရေဘာလို့ရလဲ။တပေတို့ငက်ပိုက်စစ်စစ်တိုက်ကျင်လို့ရေစင်ပြီးတော့ကိုယ်တိုင်းစနေတာ။မရလည်းငက်တိုက်စစ်တိုက်ကျင်လို့ရှင်လေအခုလိုပြန်မှခံလို့လက်မိတာမလို့ခေါ်လိုက်မှာပရီမီယံကိုကျမဝရှင်ရတဲ့ရန်တော့ဒီ96စစ်ဟုတ်တယ်ရန်ကောင်းတဲ့ပရီမီယံကိုကျမဝရှင်ရတဲ့ကွာမယ်ကွာမယ်ဒီတိုင်းဆိုဘလို့မဆက်လို့ရမှာမဟုတ်ဘာလို့မဆက်နိုင်ရမှာလဲဒီမှာရန်ပါဝါတခါဆိုရင်တသက်ဆွဲသွားမယ် YB ring ဆိုစက်ဖုန်းဆက်ပြီးပဲမှမ short out ကုန်ပါပဲမှမတခါဆိုရင်တသက်ဆွဲသွားပြီ YB ကျွန်တော်လူကျမ်းမာကြန့်ခိုင်ပြီဂုံဂုံတို့ရွယ်တင်နှုတ်ပြူစီတာဂျန်တီကိုအိုမင်းရင်ရုံမူနှိကွေးစီတာဂျန်တီကိုဂျာမနီနည်းပညာနဲ့တဘာဝဆေးဘက်ဝယ်အပင်တွေကိုအသုံးပြုပြီးထိုင်းနိုင်ငံကနေပထမဦးဆုံးထုတ်လုပ်လိုက်တာဂျန်တီကိုခန္ဓာကိုယ်ကိုကျန်းမာကြန့်ခိုင်စေသောဂျန်တီကိုတဘာဝပေးတဲ့လက်စာဂျန်တီကိုမွန်ပြည်နယ်ရေးမြို့မြေကြီးမှုမှာစိုးရိမ်ရတဲ့အခြေအနေရောက်ရှိနေပြီးမြို့ပေါ်ရက်ကွက်လူနေအိမ်အများအပြားနေအိမ်တွေလည်းနှိမ့်မြုပ်နေပါတယ်ကယ်ဆယ်ရေးအကူအညီတွေလိုအပ်နေတယ်လို့ရေဘေးသင့်ပြည်သူတွေကပြောကြပါတယ်ရေဘေးသင့်ပြည်သူတွေယာယီကယ်ဆယ်ရေးစခန်းမှာလူပေါင်း 3,000 လောက်ရှိနေပြီးတချို့တွေကတော့နီးစပ်ရာဆွေမျိုးတွေစီသွားနေကြတယ်လို့သိရပါတယ်ဩဂတ်စ်လ10ရက်နေ့ညနေ 3:00 လောက်မှာရေးတဝဲကားလမ်းရေကျော်ပြီးကုန်တင်ရင်နဲ့ခရီးသည်ရင်တန်းကားကလည်းတရာကနေ200လောက်ထိရှိနေပြီးတော့ခရီးသည်900ဝန်းကျင်လောက်တောင်းတင်နေပါတယ်လမ်းပန်းဆက်သွယ်ရေးနဲ့ဖုန်းလိုင်းတွေအလုံးနီးပါးပြတ်တောက်နေပြီးလျှက်စင်ပြီးလဲယာယီဖြတ်တောက်ထားရပါတယ်ရေးမြို့နယ်မြေကြီးမှုမှာဆယ်စုနှစ်အတွင်းစိုးရိမ်ရတဲ့ရေအမှတ်အထိကျော်ပြီးတော့စံချိန်ချိုးတယ်ရေဘေးသင့်ပြည်သူတွေဆုံးရှုံးမှုပိုများလာနိုင်တယ်လို့သိရပါတယ်အရင်နှစ်တည်းအရဆိုရင်ဒီလောက်ထိရေရမကြီးဘူးတော့အခုဆိုရင်ကျွန်တော်တို့ကအရင်နှစ်ထက်မကရေရကြီးလာတယ်ကျွန်တော်အခုဆိုရင်ကက်ဆေးရကျွန်တော်တို့ကိုကူညီထောက်ပံ့ပေးကျွန်တော်တို့အခုဆိုရင်ကက်ဆေးရဆမ်းမနေရပေါ့ကျွန်တော်တို့ကအရင်နှစ်နဲ့မတူဘူးရှင်းတ်တစ်စီကတော့ဆုံးဆုံးမှုတွေများလာတော့နော်ကျွန်တော်အခုဆိုရင်အုံမအိမ်မက်တွေဖြစ်ပေါ်နေအိမ်ကမျောပါပြီးတော့ကက်ဆေးလည်းကောင်းပါတယ်ခင်ဗျကျွန်တော်တို့ကိုကူညီထောက်ပံ့စားဖို့နေအတွက်ပါလားဆက်ရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးကုန်တင်ရင်တွေသွာလာခွင့်ယာယီပိတ်ထားရပေမဲ့လည်းထိုင်းနိုင်ငံကတင်သွင်းတဲ့ပစ္စည်းတွေဈေးနှုန်းတိတိတသာပြောင်းလဲသွားတာမျိုးမရှိသေးဘူးလို့မင်္ဂလာဈေးကအလှကုန်ရောင်းဝယ်နေသူတွေကပြောပါတယ်သူစားလင်းသတင်းပေးပို့ထားပါတယ်ရှင်။ကင်းပြည်နယ်နဲ့မွန်ပြည်နယ်မှာတော့အခုရက်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးလမ်းတချို့နဲ့တံတားတချို့ပိတ်ထားရတာတွေရှိပါတယ်။ဒါကြောင့်အဲ့ဒီလမ်းကြောင်းတွေကိုအသုံးပြုပြီးသွာလာနေတယ်။ကုန်တင်ရင်တွေဆက်သွားလို့မရပဲရပ်တန့်ထားရတဲ့အခြေအနေတွေလည်းရှိပါတယ်။ဒါပေမဲ့အခုလိုကုန်စီပို့ဆောင်ရေးတွေယာယီရပ်တန့်ထားပြီးမြဲလေထိုင်းနိုင်ငံကတင်သွင်းနေတဲ့အလှကုန်ပစ္စည်းတွေကတော့ဈေးနှုန်းတိတိတသာပြောင်းလဲသွားတာမျိုးမရှိပဲရာခနန်းလောက်ဈေးတက်သွားတာရှိတယ်လို့အလှကုန်ရောင်းဝယ်နေတဲ့သူတွေကပြောပါတယ်။အခုကတော့ရောင်းဝယ်ပါတော့တိတ်မြိုင်တော့ဈေးနှုန်းတက်ကြတာတော့တိတ်မရှိပါဘူး။ဟုတ်လား။အဓိကတော့ငွေစည်းပြောင်းလာအခုကငွေစည်းလည်းညင်နေလေငွေစည်းလည်းညင်တော့တက်ကြတော့တိတ်မရှိလက်ရှိမှာတော့လူသုံးများတဲ့ထိုင်းလှကုန်ပစ္စည်းတွေကအာချီပရိုမီနာနဲ့ပေါင်နာတွေကတော့ရာနန်းလောက်ပဲဈေးတက်လာတယ်လို့ဆိုပါတယ်အာချီတက်မယ်ပရိုမီနာတက်မယ်နောက်ပြီးတော့ပေါ်ဟိုလာပစ္စည်းကောပစ္စည်းလည်းတက်တယ်ပစ္စည်းပေါင်နာတော့ခိုးပေါင်နာပေါ့အာချီမိတ်ကတော့ပရိုမီနာမိတ်ကတော့နောက်ပြီးတော့ခိုးပေါင်နာတော့ပရိုမီနာတော့အစတော့3,000 38,000 လောက်အခု39,000လောက်တော့ဖြစ်တယ်ပရိုဗီနာဆိုလို့ရှင်အာချီလည်းအဲ့သေးလောက်ပါပဲအကြီးဆိုလို့ရှင်ပေါ့ဒါပြင်အခုအချိန်ကရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေတဲ့အပြင်မိုးရာသီကာလလည်းဖြစ်တာကြောင့်ရောင်းဝယ်ပါနေတာဖြစ်တယ်လို့အလှကုန်ရောင်းချသူတွေကပြောပါတယ်ဈေးနှုန်းပေါက်သေးချိန်တွေကတော့နည်းနည်းတော့ဟိုပါပေါ့နော်ဈေးလေးတွေတော့ပြောင်းလဲရှိတာပေါ့အမှန်မှန်တော့မပြောင်းပါဘူးဒီရာသီဥတုချိန်တွေကြောင့်မိုးရွာရေကြီးတောင်ပြိုနေဆိုတော့လမ်းတွေပိတ်ကုန်တော့လေအားကြောင့်မလို့လားဈေးလေးတွေပြောင်းလို့ရှိရပါလားရောင်းဝယ်ရတော့ရက်နေတယ်အခုလိုရေကြီးရေရှမ်းမှုတွေမဖြစ်ခင်အချိန်ကလေးကလည်းထိုင်းကုန်စီတချို့ပစ္စည်းပြတ်နေတာတွေရှိရလို့လည်းဆိုပါတယ်တတရားမဟုတ်ကလုံးဝပြတ်နေတယ်ဟိုအဲ့ဒါဘာလဲကြာပန်းလားမသိဘူးအဲ့ဒါကြာပန်းကခိုင်းနေလားမသိပြတ်တယ်ခိုးတော့အဲ့ရိုးရီးယားပစ္စည်းအမှားကုန်တော်တော်များများမဝင်ဘူးလုံးဝမဝင်ဘူးအဲ့ဒါလည်းရှိတယ်
ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုအဓိကတင်သွင်းနေတဲ့ကုန်စည်တွေကတော့စားတောက်ကုန်အလှကုန်အိမ်ဆောက်ပစ္စည်းမျိုးစုံနဲ့အဝတ်ထည်စတာတွေကိုတင်သွင်းရောင်းချနေတာလည်းဖြစ်ပါတယ်။ထိုင်းကုန်စည်တွေကိုတော့မြောက်ရီနေဆက်ဂိတ်လမ်းကြောင်းကနေအဓိကတင်သွင်းနေတာဖြစ်ပြီးတာချီလိမ့်နဲ့ကော့တောင်းနေဆက်ဂိတ်တွေကလည်းတင်သွင်းနေတာလည်းရှိပါတယ်။ကျမသူစားလင်းမှာစီမေးရှောင်စခန်းတွေကိုမိုးမကြမီအပီးဆောက်လုပ်ပေးမယ်လို့ပြည်နယ်အစိုးရအဖွဲ့ကပြောဆိုထားပေမဲ့လက်ရှိအချိန်အထိစီမေးရှောင်စခန်းတွေဆောက်လုပ်လို့မပြီးသေးပါဘူး။ဝနခွာညိုသတင်းပေးပို့ထားပါတယ်ရှင်။တပူရီကြကစီမေးရှောင်တွေကိုမိုးမကြမီစီမေးရှောင်စခန်းတွေဆောက်လုပ်ပေးမယ်လို့ပြည်နယ်အစိုးရအဖွဲ့ကနေပြောဆိုထားပေမဲ့မိုးလေရောက်လာတဲ့အချိန်ထိမပြီးစနေသေးတယ်လို့တချို့စခန်းတွေမှာဆိုရင်ဆောက်လုပ်တော့မတီးဆောက်အောင်တည်တဲ့အပေါ်မှာရခိုင်နိုင်ငံရဲ့ပါတီတွေကြောင့်ဝေဖန်မှုတွေရှိနေပါတယ်။ဘုဒ္ဓရုံမြို့နယ်မေဆရာနယ်မှနှစ်ပြည်နယ်လှုပ်တကူစလီဦးထောင်းသင်္ကာစီဗီရှောင်းတွေကိုအတိမတ်ပြုပြီးတာဝန်ယူပေးဖို့အစိုးတင်ရမှာပြည်နယ်အစိုးရအဖွဲ့လည်းစစ်ဝင်ကြီးဦးအောင်ကျိုးစံကဆောက်လုပ်ပေးဖို့စီစဉ်ထားပြီးဖြစ်ကြောင်းမေလာ9ရက်နေ့ကပြည်နယ်လှုပ်တိုမှာဖြစ်ဆိုထားပေမဲ့လက်ရှိအချိန်ထိအကောင့်တွေမပိုသေးတာလေးဖြစ်ပါတယ်ပြည်နယ်အစိုးရအဖွဲ့အနေနဲ့ဒေသခံအရက်ဖက်အဖွဲ့တွေစီဗီရှောင်းတွေအတွက်ကူညီပေးဖို့အစဉ်သင့်ရှိနေတဲ့အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ဖို့အရေးကြီးတယ်လို့ဆိုပါတယ်ဒေတာခံအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့အင်တာနက်မှာအရေးကြီးပါတယ်။ဥပမာအစိုးရတယောက်ကလုံနိုင်တာက90ရာခိုင်နှုန်းရှိရှင်ရှိမယ်။ဒါပေမဲ့အရက်ဖက်လူအဖွဲ့အစည်းတွေရှိတယ်၊ NGO တွေရှိတယ်၊ဒီနေရာမှာပြည်သူတွေတဲ့အရင်လောက်လို့ရှင်တဲ့အဖွဲ့အစည်းတွေရှိတယ်။သူတို့အနေနဲ့တိုင်ပင်ပြီးတော့မှတန်ဝင်ခွဲဝေပြီးတော့သာလှုပ်လိုက်တယ်ဆိုလို့ရှင်မိုးရာသီမတိုင်ခင်မှာစီးဆောင်စခန်းတွေကတော့အမိုးအကာလုံလုံနဲ့ရောက်မှာပါ။အခုကတော့တချို့စခန်းတွေဆိုလို့ရှိရင်ရေမြုပ်နေတာတွေတွေ့ရတယ်။ရိတ်ခါမဖုံလုံတာတွေအများကြီးရှိတယ်။အမိုးအကာမလုံတာတွေအများကြီးရှိပါတယ်။ဒါကတော့စီမံခန့်ခွဲမှုအပေါ်မှာအများကြီးမှုတွေသွားပါတယ်။ရခိုင်မြို့သားပါတီကလည်းတိတ်ပွေးဒေသပြည်သူတွေအနေနဲ့သူတို့ရဲ့အသက်ဘင်းလို့ရာကိုရှောင်တင်လာကြတာဖြစ်တဲ့အတွက်လူသားရဲ့ဆန္ဒထောက်ထားကအကူအညီပေးဖို့ပြည်ထောင်စုအစိုးရနဲ့ပြည်နယ်အစိုးရမှာတာဝန်ရှိတယ်လို့ဆိုပါတယ်။မိမိတို့ရဲ့သားသမီးတွေမိမိတို့ရဲ့မိသားစုတွေရဲ့အသက်ဘင်းလို့ရာလွတ်ကြောင်းအတွက်မင်းအနေနဲ့ကင်းရှင်းတဲ့နေရာတွေကိုဟိုထွက်ခွာရှုံတင်းပြီးတော့ရောက်ရှိစုယုံနေကြတာဖြစ်တယ်။အဲ့ဒါကြောင့်ဒီလူတွေကိုလူသားချင်းစာနာတဲ့အနေနဲ့ဒါအများဆုံးလိုအပ်တဲ့အကူအညီတွေပေးဖို့ကတာဝန်ခံထားတဲ့တာဝန်ယူထားတဲ့ပြည်ထောင်စုအစိုးရနဲ့ပြည်နယ်အစိုးရမှာတာဝန်ရှိတယ်။ဘယ်လောက်ရသည်ဦးတည်ပြင်းထန်နေတဲ့အမိုးကလူနေတဲ့ဟိုအခြေခံအကူအညီတွေလူနေတဲ့ဆေးဝါးကအဲ့ဒါတွေကိုပြီးပြီးဆုံးမပင့်နိုင်ရင်ဒါတောင်ယူတောင်ခံရတဲ့အဖွဲ့ကြီးရဲ့အနေနဲ့ပဲရခိုင်ပြည်နယ်အစိုးရဖက်ကစစ်ဘေးရှောင်1000ကျော်အတွက်ဘူးတီတော်နဲ့ရသေတောင်မြို့နယ်မှာနှစ်ခုစီမြောက်ဥပူနံကျွန်းနဲ့မင်းပြမြို့နယ်မှာတစ်ခုစီဆောက်လုပ်ပေးမယ်လို့ပြောဆိုထားတာလေးဖြစ်ပါတယ်။ဒါပေမဲ့လက်ရှိအခြေအနေအကောင့်ထဲမဖို့နိုင်တာဟာဒေသအခြေအနေမတည်ငြိမ်ကြနဲ့မိုးအဆက်မပြတ်ရွာနေတာကြောင့်မပြီးစနေမေးဖြစ်နေတယ်လို့ဆိုပါတယ်။အတောင်းမြို့ချစ်တတ်ပါတယ်။တချို့ဒေသတချို့နေရာတွေမှာကြတော့ဟောဟိုဒီတိုက်ပွဲတွေကြောင့်ပေါ့နော်တိုက်ပွဲတွေကြောင့်သူတို့မလို့ကရင်အဆင်ပြေတာလဲရှိကောင်းရှိမယ်ပေါ့နော်အချို့ဒီမှာကြတော့လဲဥမာမိုးသီထန်စွာရွာသန်းတဲ့တကြောင်သူတို့အလုံးမဖြစ်တာတွေလဲရှိကောင်းရှိပါမယ်အဲ့ဒါတော့ဟောတနေရာနဲ့တနေရာတော့ပုံစံချင်းတူရှိမှတူပါမယ်အဲဒါပေမဲ့အများဆုံးပြီးမြောက်ဖို့တော့ကျွန်တော်တို့တိုက်တွန်းနေပါတယ်အရက်ဖက်အဖွဲ့စီတချို့ရဲ့ဆင်းရဲတွေအများကတော့ရခိုင်ပြည်နယ်မှာလက်ရှိအချိန်ထိစစ်ဘေးရှောင်6000ကျော်ထိရှိလာနေပြီးအဖက်ဘက်ကနေလိုအပ်ချက်ရှိနေပါတယ်ကျွန်တော်ဝနခွန်ညိုသတင်းပေးပို့ထားတာပါ။ပြည်မျိုးမြို့လေကောင်ကညဇေးတန်းဆိုင်ငန်းတွေကိုပြန်ကြားရေးဌာနကနှင်ထုတ်ရမှာဆိုင်ရှင်တွေနဲ့ပฏิပက္ခဖြစ်ခဲ့ပါတယ်။ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်။ဒီခါလေရှိလို့ဝဲထားမှာမဟုတ်ဘူးနော်။မရှိမှရှိမှဝဲထားတာ။ဒါကလည်းလားမခံနဲ့။ခဏဝါရင်းခံလာယူ။ပြည်ပြုတ်ဗိုလ်ချုပ်မြင်းစီကျောက်အနားမှာရှိတဲ့ညာစီတန်းဆိုင်ငန်းတွေကိုပြည်ညာရေးဝန်ကြီးဌာနကအင်းရှိဥပစာမှုနဲ့နှင်ထုတ်ရမှာဆိုင်ရှင်တွေကလက်မခံနိုင်တာကြောင့်ဩဂုတ်လ17ရက်နေ့မှာပြည်ပခါတွေဖြစ်ပွားခဲ့ပါတယ်။အဲဒီကိစ္စအတွက်ဆိုင်ငန်းပိုင်ရှင်တွေကပြီးခဲ့တဲ့ရက်ကပြည်ညာရေးဝန်ကြီးရုံးကတာဝန်ရှိသူတွေနဲ့တွားရောက်တွေ့ဆုံခဲ့ပြီးဝန်ကြီးဌာနကိုယ်တိုင်ကဒီကိစ္စကိုမသိဘဲဆောင်ရွက်တာဖြစ်တဲ့အတွက်လက်မခံနိုင်ဘူးလို့ဆိုင်ရှင်တွေကပြောကြပါတယ်။သူတို့ဝန်ကြီးဒါတော့ပြည်ပြည့်ရုံးကိုကြောက်ကြောက်ပွားလာတောင်ဝချိုတို့ရတော့ကျွန်တော်ပြီးတဲ့စာကိုခွဲသုံးညတော့90နဲ့လက်ခံပြီးတော့အဲ့လက်ခံဆိုသူဖုန်းတစ်ပတ်တောင်ပေးသေးတယ်သူတို့မယုံရင်ဖုန်းလမ်းဆက်ကိုင်းပါသူတို့ဒီတော်ကြီးဝင်ရလုံးဝမမပေးဘူးဘာမှမသိရဘူးသူအောက်ခြေရသူတို့တိုင်းဒေသကြီးအဆင့်လောက်တာအခုကိစ္စမှာဆိုင်ငန်းတွေကိုဖယ်ရှားနိုင်ဖို့အတွက်ဝရမ်းပါလာရာကိုမတွေ့ရတဲ့အတွက်ဥပဒေနဲ့မညီဘူးလို့ဥပဒေပညာရှင်တယောက်ကပြောပါတယ်ဝရမ်းဖယ်ရှားဖို့အတွက်ဝရမ်းအဲ့ဒီဝရမ်းကိုအကောင့်ထည့်ဖို့ပေါ်ဖို့အတွက်
မြန်မာနိုင်ငံရဲတပ်ဖွဲ့အင်အားသုံးပြီးကူညီဖို့ဆိုတဲ့ကိစ္စကလည်းရန်စုပင်ကျင်းသုံးဥပဒေပုံမှန်ဒေရွေ့ဘယ်များဘလောက်ဆိုတဲ့အမှားလေးကျွန်တော်ပြတ်ထားတာမရှိဘူး။ဘယ်မလို့အခုလိုဖယ်ရှားတဲ့ကိစ္စကိုဥပဒေနဲ့အညီလုပ်ပါလို့ကျွန်တော်တို့ကပြောချင်ပါတယ်။ဒီဆိုင်ငန်း15ခန်းကိုဖယ်ရှားဖို့အတွက်ရဲတပ်ဖွဲ့အကူအညီနဲ့ဆောင်ရွက်ရမှာဆိုင်ငန်း3ခန်းပဲအောင်မြင်ခဲ့ပြီးကျန်တဲ့ဆိုင်တွေကဖယ်ရှားခွင့်မပြုတဲ့အတွက်အဲ့ဒီဆိုင်တွေကိုပုံမှန်ကိုအရာတရားစွဲအရေးယူသွားမယ်လို့တာဝန်ရှိသူကပြောပါတယ်။တာဝန်ရဆောင်ရွက်နေခြင်းဖြစ်ပါတယ်။မိဂီတိုးတယောက်ကိုမှကျမတို့ကသူတို့ရဲ့ပုံစံစီပွားကိုပြည့်စည်အောင်ပြည့်စည်လို့ခြင်းလည်းမဟုတ်ပါဘူး။ဆိုင်ငန်း15ခန်းကို2004ခုနှစ်ကပြန်ဆက်ဌာနကကွန်ထရိုက်ပေးပြီးစောက်လုပ်ခိုင်းခဲ့တာပါ။ကွန်ထရိုက်နဲ့ငါးနှစ်စာချုပ်ချုပ်ဆိုပြီးcontract ကနေတစ်ဆင့်အခုပိုင်ရှင်တွေကိုတစ်ဆင့်ပြန်ငှားခဲ့တာဖြစ်ပြီး၅နှစ်ပြည့်သွားတဲ့အခါမှာတော့ပြန်ဆက်တဲ့ဆိုင်ပိုင်ရှင်တွေတစ်နှစ်တခါစာချုပ်ချုပ်ဆိုပြီးဆက်လက်ငှားရမ်းခဲ့ပါတယ်2015ခုနှစ်မှာတော့ပြန်ကြားရေးဌာနကစာချုပ်ဆက်မချုပ်တော့ဘဲအဲ့ဒီနေရာမှာ community center တစ်ခုတည်ဆောက်မှဖြစ်တာမို့အဲ့ဒီကလေးကစပြီးနှင်ထုတ်ခဲ့တာပါကျွန်တော်မင်းညိုပါခင်ဗျာမန္တလေးတက္ကသိုလ်ဥပဒေပညာဌာနနဲ့ရတနာဘုံတက္ကသိုလ်ဥပဒေဌာနတို့အတူပူးပေါင်းပြီးမန္တလေးတက္ကသိုလ်ဘွဲ့နှင်းသဖြင့်ခန့်မှတွင်မှဩဂတ်လ17ရက်နေ့ကတရားစီရင်ရေးစစ်ဆေးပုံတရုတ်ပြပြိုင်ပွဲကျင်းပပြုလုပ်ခဲ့ပါတယ်။ဒီပြိုင်ပွဲဟာမန္တလေးတက္ကသိုလ်ရဲ့ပထမဦးဆုံးပွဲဖြစ်ပြီးပထမအကြိမ်ပြုလုပ်တဲ့ပွဲဖြစ်လို့မန္တလေးတက္ကသိုလ်ပမောက္ခချုပ်ဒေါက်တာသီရာဝင်းကပြောပါတယ်။Mock Trial Competition 2019ပြိုင်ပွဲကိုမန္တလေးတက္ကသိုလ်ဥပဒေပညာဌာနကနေပြီးဆယ်ဖွဲ့ဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်။ရတနာဘုံတက္ကသိုလ်ဥပဒေပညာဌာနအနေနဲ့2ဖွဲ့စုစုပေါင်း12ဖွဲ့ဝင်ရောက်ရှင်ပြိုင်ကြမှာပါ။ August 12ရက်နေ့မှာပြိုင်ပွဲဝင်ရောက်ရှင်ပြိုင်ကြတဲ့အဖွဲ့12ဖွဲ့ကိုနောက်ဆုံးအဆင့်ရှင်ပြိုင်စေပြီးစုရရှိတဲ့အသင်း3သင်းကိုပထမဒုတိယတတိယစုချီးမြှင့်သွားမှာဖြစ်ပါတယ်။မန္တလေးတက္ကသိုလ်ဥပဒေပညာဌာနကကျောင်းသားကျောင်းသူတွေဟာဟောင်ကောင်နဲ့ဂျာမနီနိုင်ငံတွေမှာပြုလုပ်ခဲ့တဲ့တရားစီရင်ရေးတရုတ်ပြပြိုင်ပွဲတွေကိုတွားရောက်ရှင်ပြိုင်ခဲ့ဘူးတဲ့ကျောင်းသားကျောင်းသူတွေဖြစ်ပါတယ်ရှငထုတ်လွှင့်ပြသနေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေစီးပွားရေးနဲ့လူမှုရေးသတင်းတွေတိုင်းရင်းသားရေးရာသတင်းတွေလူပညာနဲ့အားကစားသတင်းစစောင်းရဲ့နောက်ဆုံးရသတင်းတွေကို DBB ရဲ့ website စာမျက်နှာ Facebook စာမျက်နှာနဲ့ YouTube တို့မှာလည်းအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်လူတရာလောက်သေဆုံးပျောက်ဆုံးဖြစ်ခဲ့တဲ့ပေါ့မြို့နယ်ကမလက်တောင်မြေပြုံမှုဖြစ်အပြီးတောင်မြေတူးဖော်တာတွေကိုခွင့်မပြုတော့ဘူးလို့မွန်ပြည်နယ်ဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်။ယူမင်းဆိုးသတင်းပေးပို့ထားပါတယ်ရှင်။မွန်ပြည်နယ်တွေကတောင်တန်းတွေမှာတပ်နုကြောက်တောင်တွေအများဆုံးဖြစ်တဲ့အတွက်ကြောက်တူးဖော်ခြင်းကိုခွင့်ပြုပေးမှာမဟုတ်ပဲဆက်လက်လုပ်ကင်နေသူတွေကိုလည်းဥပဒေအရအေးအေးယူဆောင်ရွက်သွားမယ်လို့မွန်ပြည်နယ်ဝန်ကြီးချုပ်ကဩဂုတ10ရက်နေ့ကပေါင်မြို့နယ်ကမြေပြုံမှုတွေကိုလာရောက်စဉ်ပြောဆိုခဲ့တာပါ။ပေါင်မြို့နယ်တဲပြည်ကုန်းကျေးရွာမှာတောင်ပြိုမှုကြောင့်လူပေါင်း100လောက်သေဆုံးပျောက်ဆုံးဖြစ်ခဲ့ရပြီးအင်ဂျင်28လုံးပျက်စီးခဲ့ရတယ်လို့အဝေးပြေးလမ်းပေါ်မှာသွားနေတဲ့ကားတွေလည်းပျက်စီးခဲ့ရတာပါ။တာမာရှိတဲ့မြေကြီးတွေကိုနော်ဒီကျွန်တော်တို့မွန်ပြည်နယ်တခြားပါကျွန်တော်တို့ပြည်နယ်ဆိုရတယ်မွန်ပြည်နယ်တခြားဘယ်နေရာမှမတူးခွေမရှိဘူး။နော်တူးတာတော့ကျွန်တော်လုံးဝလက်မခံဘူး။ဟုတ်လားတူးတယ်ဆိုလို့ရှိရင်ကျွန်တော်တို့တူးနေရတယ်ဒီလိုဆိုပြပြတာဖြစ်တယ်ဟုတ်လားနောက်ပြီးတော့လည်းကျွန်တော်ဒီနေရာတန်နုတန်နုကြောက်တောင်ဖြစ်တယ်တန်နုတောင်ဖြစ်တယ်ဆိုတော့ဒါနဲ့ပတ်သက်ဒီကောင်းဝင်ချက်ပါဘလူတွေဆက်ပြီးတော့ဆက်လုပ်ရမယ်ဆိုတော့ကျောင်းကျင်တဲ့နည်းပညာတွေအခုညီနဲ့ကျွန်တော်တို့တောင်ပေါ်တက်ပြီးတော့နောက်ထပ်ဖြစ်နိုင်တဲ့အခြေအနေတွေဘလူကာကွယ်ရမယ်ဆိုတော့ကျွန်တော်ကျောင်းကျင်တဲ့ပညာတွေပို့ပြီးတော့ဆောင်ရွက်မှာဖြစ်တယ်ပြည်နယ်ဆိုရဖွဲ့အနေနဲ့အခုလိုဖြစ်စဉ်မျိုးနောက်ထပ်မဖြစ်စေဖို့အတွက်မွန်ပြည်နယ်တွင်းတောင်မြေတူးဖော်တာတွေကိုဆက်လက်ခွင့်ပြုပေးတော့မှာမဟုတ်သလိုတောင်ပြိုမှုဖြစ်တဲ့နေရာတွေကိုကာကွယ်မှုတွေဆက်လုပ်နိုင်ဖို့ကျွမ်းကျင်ပညာရှင်တွေခေါ်ပြီးဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ပေါင်မြို့နယ်တဲပြူကုန်းကျေးရွာမယန်းဆက်ပိုင်းမှာဩဂုတ်လ9ရက်နေ့မနက်ပိုင်းကတောင်မြေပြိုကျခဲ့မှုကြောင့်
လူဦးရေ30ကျော်တိစုံးခဲ့ပြီးလူ90နီးပါးလောက်တန်ရရှိခဲ့တာဖြစ်ပါတယ်လူပေါင်း50လောက်လည်းပျောက်ဆုံးနေပြီးဆက်လက်ရှာဖွေနေရဆဲဖြစ်ပါတယ်အရင်နှစ်တကအခုလိုတစ်ခါမှမဖြစ်ခဲ့ဘူးပေမဲ့နောက်ပိုင်းတောင်ကြီးဘိုင်းတွေကိုဗဟုတူရာတွေစမ်းကြောင်းပိတ်ဆို့မှုတွေရှိခဲ့တာကြောင့်အခုကဲ့သို့တောင်မြေပြိုကျပြီးမိသားစုဘဝတွေဆုံးရှုံးနေတာခဲ့တယ်လို့ဒေသခံတအူးကပြောပါတယ် ဒီတားရဲ့အောက်ခြေအားလုံးကဘာဖို့တွေနဲ့ထိုးပြီးကလော်လာတာလေ။စောင်းရောင်းနဲ့တိတ်လိုက်တယ်။တောင်ခြေတွေဖြိုလိုက်တယ်။ဒါအပေါ်မှာအမှန်မှန်နေတယ်။အောက်ကတောင်ခြေတွေအားလုံးဖြိုယူလိုက်တော့ဒါသူကြောင့်နဲ့ပြိုတယ်လို့ယူဆတယ်။ပေါင်းရုံးနဲ့တွဲရှိကျွေးရတော်တော်များများမှာစီးပွားရေးလုပ်ငန်းရှင်တချို့ကတောင်မြေတွေကိုအကွက်ရရောင်းစားပြီးမြေကွက်ဖော်တာလမ်းပြပြရအတွက်တောင်မြေမှာမိုင်းခွဲထုတ်
ောင်ပြိုကျမှုကြောင့်တေဆုံးသူ52ဦးအထိရှိလာပြီးတော့တောင်ထပ်ပြိုမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်။မလတ်တောင်ဟာဩဂတ်လ9ရက်နေ့မနက်ပိုင်းကပြိုကျခဲ့တာဖြစ်ပြီးလက်ရှိမှာတော့တောင်ပြိုကျမှုအန်ဒီယေရှိလာနိုင်တဲ့အခြေအနေကြောင့်လည်းအန်ဒီယေဇုံအဖြစ်သတ်မှတ်ထားပါတယ်။ရှာဖွေကယ်ဆယ်မှုအရဩဂတ်လ10ရက်နေ့ညနေ4နာရီအထိတေဆုံးသူ52ဦးအထိရှိလာခဲ့ပြီးအခုအခါတောင်ရဲ့အခြေအနေကိုတွက်ချက်ဖို့အတွက်နည်းပညာနဲ့ပညာရှင်တွေလိုအပ်နေတယ်လို့ပေါင်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါ်မိကွန်ချန်းကပြောပါတယ်။အခုအခါပြိုကျထားတဲ့တောင်အပေါ်ပိုင်းမှာမြေဆိုင်ငယ်တွေနဲ့ကျောက်တုံးကြီးတွေရှိနေတာကြောင့်တောင်ထပ်ပြိုလာမှာကိုဒေသခံတွေစိုးရိမ်နေကြပါတယ်။လက်ရှိမှာတော့ရှာဖွေမှုတွေကိုမြန်မာနိုင်ငံမိသားအဖွဲ့ချုပ်အပါအဝင်ကယ်ဆယ်ရေးအဖွဲ့20လောက်ကအပိုင်း3ပိုင်းခွဲပြီးလှုပ်ဆောင်နေပါတယ်။တောင်ပြိုမှုကိုလာရောက်ကြည့်ရှုသူတွေအနေနဲ့အန်ဒီယေဇုံအဖြစ်သတ်မှတ်ထားတာကြောင့်မလာကြဘူးအာဏာပိုင်တွေမြစ်တာရက်ခံထားပါတယ်ရှင်။လာရှုမျိုးကလူငယ်ဂီတဝါဒနာရှင်တွေစုစည်းပြီးထွေရင်အမှတ်တရဂီတပွဲတော်ကျင်းပခဲ့ပါတယ်။ခွန်စော်ဦးကသတင်းပေးပို့ထားပါတယ်ရှင်။သူ့အိမ်ကင်းရဲ့အမှုပြကကိုချစ်မြတ်လို့တန်ဖိုးထားတဲ့ရာရှုမျိုးကလူငယ်ဂီတဝါနာရှင်တွေစုစည်းပြီးချစ်ချင်းအားဖြင့်15နှစ်တာအမတ်တရဂီတပွဲတော်ကိုရာရှုတက်ကရိုနာကနယူပယ်လေးဟိုတယ်ခမ်းမမှာအော်ကူလာစီရင်နေကကျင်းပခဲ့တာပါသူ့အိမ်ကတော့အဓိကတော့သူ့ရဲ့တချင်းတွေဟာဒီကြပြဆန်နဲ့နောက်ဒီတချင်းရဲ့ဖွဲ့စည်းမှုပိုင်းနေနောက်ဒီဆုံမှုပိုင်းအကုန်လုံးပေါ့ထွေနေရဲ့ဖန်တီးမှုအားလုံးကိုကျွန်တော်တို့ကကြိုက်ပါတယ်အများကိုလေးစားတံမိုးထားတဲ့အမှုပညာရှင်ကျွန်တော်ဒီထွေနေကတော့ဂီတကိုချစ်မြတ်လို့တဲ့ဗမာတပြည်လုံးမှာရှိတဲ့လူငယ်တွေရဲ့လဲဆွဲဖြစ်တဲ့အတွက်ကျွန်တော်လည်းထွေနေကိုချစ်ခင်မြတ်လို့ဆိုတဲ့ဒီလာရှုမျိုးမှာထွေနေပွဲလေးကျွန်တော်တို့လုံးမဲ့ဆိုပြီးတော့စိတ်ကူးရည်ရပြီးတော့တနစ်လောက်ကျွန်တော်တို့ကြိုပြီးတော့တင်ဆင်ပြီးတော့ကျင်းပခြင်းဖြစ်ပါတယ်။ကွယ်လွန်သွားတာဆယ်စုနှစ်တခုကြော်ခဲ့ပြီဖြစ်တဲ့သူ့ရင်တဲ့တချင်းတွေလူငယ်တွေကြားပြန်လဲရှင်းတက်လာအောင်အခုလို့ဂီတပွဲတော်ပြုလုပ်ရတာလည်းဆိုပါတယ်။သူ့ရင်ညာကငယ်ရွားတိုင်းအိမ်မှာဖွင့်တာပေါ့နော်။ကိုငယ်ချင်းနေအဲ့ဖွင့်လာပါလားနေပါနားရင်ဒါပေမဲ့တချို့လူကြီးကြလည်းဟိုပြောရမယ်မတိရဲ့လူကြီးကတော်တော်များများဖြစ်နေဘုံကဲဆိုတာအခုလူငယ်နေရာကြီးမယ်ဆိုရင်ဒီလာရှုမြို့မှာဒါမျိုးပွဲလှုပ်တာမရှိဘူးအဲအားကြောင့်မလို့အမှတ်တရလည်းဖြစ်အောင်ပြီးကုန်းကဲတချင်းတွေလည်းပြန်ပြီးတော့အခုကြီးလူငယ်တွေပြန်ပြီးတော့နားထောင်လို့ရအောင်ဘုံတော့ပြန်ပြီးတိလာအောင်အဲ့လိုမျိုးလှုပ်ချင်တယ်သူ့အိမ်တဲ့အမှတ်တရဂီတပွဲတော်ကိုလာရှုမြို့မှာရှိတဲ့ဒီဘယ်လို music band ကတရားဝင်ရှမ်းပြည်နယ်အစိုးရကိုကွန်ပျူတာတင်ပြီးမှကျင်းပတာဖြစ်ပါလေ။ဒါအပြင်လာရောက်လမ်းကျိုးကြပြအဖွဲ့ကလည်းသူ့အိမ်တင်အမှတ်တရကြပြတွေကိုရွတ်ဆိုခဲ့ကြပါလေ။ကျွန်တော်ခွန်စော်ဦးပါ။ကျွန်တော်လူကျမ်းမှကြန့်ခိုင်ပြီ။ဂုံးဂုံးတို့အရွယ်တင်နုပြူစီလား။ဂျန်တီကို။အိုမင်းရင်ရုံမူနှိကွေးစီလား။ဂျန်တီကို။ဂျာမနီနည်းပညာနဲ့တဘာဝဆေးဘက်ဝယ်အပင်တွေကိုအသုံးပြုပြီးထိုင်းနိုင်ငံကနေပထမဦးဆုံးထုတ်လုပ်လိုက်တာ။ဂျန်တီကို။ခန္ဓာကိုယ်ကိုကျန်းမာကြံ့ခိုင်စေသောဂျန်ဒီကိုတဘာဝပေးတဲ့လက်စာဂျန်ဒီကို
H1N1 ရာသီတုပ်ကွေးယောဂါတွေ့ရှိတာနည်းလာလို့မကြခင်ယောဂါဖြစ်တာပြီးဆုံးကြောင်းကြေညာဖို့နိစ္စလာပြီးလို့ဘဟုကုသယောဂါတိုက်ဖြတ်ရေးဌာနတာဝန်ရှိသူကပြောပါတယ်မေစုသတင်းပေးပို့ထားပါတယ်ရှင် H1N1ရာသီတုပ်ကွေးဖြစ်ပွားတဲ့လူနာအသစ်နေနဲ့ဇူလိုင်လကုန်၃ရက်အတွင်းမှာမတွေ့ရတော့ဘူးလို့ဆိုပါတယ်လက်ရှိမှာယောဂဖြစ်လို့စိတ်ယုံတက်ရတဲ့လူနာ၃000ကျော်မှာပြန်ကောင်းပြီးစိတ်ယုံကဆင်းသွားသူတွေရှိနေပြီးအတွင်းလူနာ၃၀ရှိရလို့ဆိုပါတယ်ဒီလူနာတွေအနေနဲ့အသက်ငယ်ရွယ်သူတွေနာတာရှည်ယောဂရှိရသူတွေတက်ကြီးရွယ်အိုတွေဖြစ်ကြတာဖြစ်ပြီးအခုချိန်မှာကျန်းမာရေးဝန်ကြီးဌာနရ
တယ်နောက်တော့ဆွေပြောင်းသူသွားရင်းများတယ်တိုင်းကတော့လူတွေအများကြီးနေတယ်ပေါ့နော်ဒါတွေကတော့တကယ်ပြောမယ်ဆိုလို့ရှိရင်ရန်ကုန်တိုင်းမှာဖြစ်သွားသူများသူမှုကများတယ်ဖြစ်ပါတယ်အများကြီးတော့သူဖြစ်တယ်သူမှဆိုပြီးနောက်ဆက်ရောက်တာလည်းနောက်တော့ရောက်တာရှိနေတယ်လူနာဆက်ဆံရတယ်ဆိုတာသူ့ဆောင်ပြီးဆုံးလို့သူ့ဆက်တယ်မှာနေတာဆိုဆက်ဆံရတယ်ဖြစ်တယ်ရှိပါတယ်ဒါဆိုလို့ရှိရင်ဒါဒီတော့ဒီတန်းချက်ကိုလည်းပြောနေရတာဆက်ပေါ့ပဲရှိတော့ကျန်တော့မဆိုလို့ရှိရင်မားလို့ဒီနေဆိုလို့ရှိရင်ဒီစပေါ့တဲ့ဆုံးလို့ရတော့ဟိုအခုဘယ်ရဆက်တိုင်းရှိကောအခုဘယ်မှာဒီလမ်းမရှိဘူးပြည့်စုံရှိမှုပေါ့တော့တကယ်ကနာဦးကြီးပြည့်စုံရှိမှလည်းရမ်းနေကြတယ်ပတ်စုံလို့ကလည်းရမ်းနေကြတော့လည်းမကြောက်ရင်မပြောပါဘူးဒီဆောင်တော့ကိုကြည့်နေတော့မီးပါဘူးပေါ့ရာဒီတကွေး H1N1 ဟာအရှိတောင်အာရှနိုင်ငံတွေမှာအများပြဖြစ်ပွားပြီးတစ်နှစ်ပတ်လုံးဖြစ်ပွားတတ်ပါတယ်။အာရှဒေသအတွင်းမှာပါတဲ့မြန်မာနိုင်ငံကလည်းရာဒီတကွေးတစ်နှစ်လုံးဖြစ်တဲ့နိုင်ငံတွေမှာပါဝင်တယ်လို့ဆိုပါတယ်။ရာဒီတကွေးဖြစ်တာအများဆုံးလို့သတ်မှတ်ခဲ့တဲ့2019ခုနှစ်က H1N1 ကြောင့်သေဆုံးသူတွေကိုသာအစင်းထုတ်ပြန်ခဲ့တာဖြစ်ပြီးဒီ2019ခုနှစ်မှာတော့ရာဒီတကွေးအပြင်နောက်ဆက်တွဲနာတာရှည်ရောဂါဖြစ်ပြီးရောဂါပိုးတွေ့တဲ့လူနာတွေကိုပါအစင်းထုတ်ပြန်လာဖြစ်လို့ဖြစ်ပွားပိုများလာတယ်လို့ယူဆကြပေမဲ့နောက်ဆက်တွဲရောဂါမရှိဘဲ H1N1 ရောဂါပိုးကူးစက်လို့သေဆုံးတာအမှန်တကယ်က16ယောက်သာရှိတယ်လို့ဆိုပါတယ်ရန်ဒီကြောင်နဲ့ဆောင်ရွက်လုပ်တာတွေပါဖြစ်တဲ့ဖြစ်လာရင်အထူးသဖြင့်တိတ်ငယ်တဲ့ကလေးတွေတိတ်အသက်ကြီးတဲ့လူတွေ very old very young ပြီးလို့ရှိရင်အကြောင်းအကြောင်းကြောင့်ကျွန်တော်တို့ခုခံနေရတဲ့လူနာတွေဒီလိုလူတွေမှာတော့ကျွန်တော်တို့ကဒီ modality တွေပေါ့နော်ဒီသိဆုံးနိုင်တာအရင်းငယ်ရှိတယ်ဆိုတော့ဒီရာဒီတုတ်ခွေးယောဂါမဖြစ်ပွားအောင်အများပြည်သူအနေနဲ့အင်အားပြည့်အောင်နေထိုင်တာလူထုထက်တဲ့နေရာတွေကိုရှောင်ရှားတာလက်ဆေးတာနှာခြေရှောင်ဆိုးတိုင်းပါးစပ်နဲ့နှာခေါင်းကိုလုံခြုံအောင်ဖုံးအုပ်တာတွေကိုလိုက်နာဖို့လိုအပ်ပါတယ်။ရာဒီတုတ်ခွေးယောဂါဖြစ်ပွားသေဆုံးတဲ့စာရင်းတွေအရဇူလိုင်31ရက်နေ့ထိတနင်္ဂနွေလုံးမှာဖြစ်ပွားသူ429ဦး၊သေဆုံးသူ82ဦးနဲ့ရန်ကုန်တိုင်းဒေသကြီးမှာဖြစ်ပွားသူ224ဦးနဲ့သေဆုံးသူ62ဦးရှိရလို့ကျန်းမာရေးနဲ့အကားသားဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။ကျွန်မမေဆူပါ။